မြန်မာစကားကောင်းတွေနဲ့တခြားဆေးဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့်ချန်နယ်ကို Subscribe ကဘာပေါ်မှာရှိသမျှလူတွေအားလုံးဟာချစ်ချင်းမေတ္တာတရားနဲ့ကင်းနိုင်ကြတယ်လို့မရှိပါဘူး။ဖခင်ယဟန္တာသူတော်စင်တွေတော်မှာပါရမီမယဉ်တန်ခင်မှာချစ်ချင်းမေတ္တာတရားရဲ့ဒုက္ခဒုက္ခကိုခံစားခဲ့ကြရတာပါ။ကျွန်တော်တို့လူပုထုဇဉ်လူသားတွေအတွက်တော့အဲ့ဒီအချစ်ဆိုတဲ့အရာပေါ်ဘသူရှောင်လဲလို့ရနိုင်မှာလဲဗျာ။ချစ်ချင်းမေတ္တာတရားရဲ့ကောင်းမွေဆိုးမွေကို လူသားတွေခုချိန်ထိစာဖွဲ့လို့မကုန်နိုင်သေးပါဘူး။ကဘာပေါ်မှာရှိသမျှလူသားတွေဟာနေ့စဉ်နဲ့အမျှအသေးကွဲနေကြတယ်ဆိုရင်အဲ့ဒီလူသားအားလုံးနဲ့တိုက်ဆိုင်ကိုက်ညီတဲ့နေ့လေးတစ်နေ့ရက်လေးတစ်ရက်လောက်ကိုအသေးကွဲသူအားလုံးအတွက်သတ်မှတ်မယ်ဆိုရင် ပြည်ရင်ပညာရဂုံသုံးမှရှိတဲ့နဲ့ဓမ္မကိုမြောက်ချင်းဆိုတာအင်္ဂါချူစနေချူယာဟုချူသုံးခုလိုလွှမ်းမိုးထားတဲ့အတွက်ရက်ဆက်ကြံကြုတ်တတ်တယ်လို့ပြောကြတယ်။ဓမ္မကုံနဲ့ဘလူးနှက်ခတ်ရှင်ပြီးမွေးလာတဲ့ကျွန်တော်ဟာရက်ဆက်ကြံကြုတ်ပြီး ဘလူးတကောင်လိုဖြစ်နေတယ်လို့အများပြောကြတယ်။ကျွန်တော်မွေးပြီးဖေနဲ့မိလဲကွဲခဲ့ကြတယ်။မပြေလဲတဲ့မိသားစုကပေါက်ဖွာလာတဲ့ကျွန်တော်ဟာနှွေးထွေးမှုနဲ့ဝေးပြီးမကြည်နဲ့ချက်တင်တဲ့စိတ်ကြမ်းလူကြမ်းဖြစ်လာတယ်။အများပြောကြတယ်လို့ဘလူးတကောင်လိုရိုင်းစိုင်းလာခဲ့တယ်။ အေဂရီစောင်းလို့အိမ်မက်ခရောက်ခဲ့တယ်အိမ်မက်ကိုတကယ်ထင်မြင်စမ်းမှာမဟုတ်ဟုတ်တကယ်မထင်လို့မရဘူးအိမ်ရီရဲ့ငါလို့အိမ်မက်ထူးထူးဆန်းအမက်ပြီဆိုလို့ရှင့်အဲ့ဒီအိမ်မက်တိုင်းတကယ်ဖြစ်လာတာအဲ့ဆိုနေကစက်ထအာရုံရနေပါခလားနင်ကတော့အမြဲတမ်းထူးဆန်းနေပြီပဲစပယ်ပန်းလဲကြိုက်တယ်အိမ်မက်တွေလည်းခဏခဏမက်နေတော့ရပဲဟောစပယ်ပန်းကြိုက်တာငါပြစ်လာအေးနင်ကလည်းကြိုက်စရာရှာ
ဘယ်ပန်းလာပါနူးညံ့နေဖြူပွေးတယ်ရှင်နာလေရှင်နေကိုအေးမြောင်ပါငါကြိုက်ကဲပါဇွဲပဲအလှပါလားအလှထီစောက်ဖက်မနေပါနဲ့ရောကဲပြောပါနောက်ထပ်ငါတို့မိရှီကဘာဆမ်းပြရဲကြားရအောင်လဲပြောမပြောတော့နော်ငါပြောလာနင်းတော့လှောင်မယ်ဆိုပါပြီပဲမပြောတော့ဟဲ့ငါတို့လှောင်တာလည်းအပြစ်မပြောနဲ့လေနင်းပြောတာလည်းလှောင်စရာလေးပဲကဲပါထားထားနင်းရင်ငါတို့လာလေနော်ငါတို့ဘာကြိတ်မှလဲပြောဘာမှမကြွေးစိန်နာလည်းပြတ်သွားမကြွေးဘာမကြွေးဆိုငါတို့ဒီကနေမပြန်ဘူးနော်အေးပြန်တိပါရဲ့နင်တို့ရင်ကကြီးကြငါတိရောမှာကော်ဖီတိုက်မယ်လားလက်ဖက်တော့လည်းကျွေးမယ်လားတော့မှာနင်လေးမရင်ကြောင်ငါဘာလို့ဆောက်မှာဟင်နင်မင်းကကိုကြည့်စမ်းနင်ပြဿနာတွေပဲတောက်ဖြေရှင်းနေရမှာငါကြိုက်တယ်လေးနဲ့တိတ်လေးနဲ့တိတ်ရမှာမင်း
အမေရောကျွန်တော်ရင်တော့ဘာတွေဖြစ်နေဘာတွေခံစားနေရတာအမေဘယ်တော့သိခဲ့ဘူးလို့လဲဟုတ်ပါပြီပြည့်ချင်တယ်ဟာပြောသားမအောင်နေဘာတွေခံစားနေရလို့ပြောပြစမ်းမအောင်ဟောဘေးသားသမီးမဆိုပြီးဆုံးဖဆုံးနေကြောစရာကောင်းတယ်မိသားစုဘွားလိုချင်ကြတာကြည့်မယ်ကျွန်တော်အိုက်ခွင့်ယူငငယ်လေးတွေရခဲ့ဘူးလို့လာမယ်တော်စားမနေရင်ကောင်းရင်ပြီးခဲ့တာလေဘာမှတန်းတားမင်းနဲ့နေဖေနဲ့ငါနဲ့လဲပြန်ပြီးပတ်သက်စရာအကြောင်းမရှိတော့အမေကိုဖေနဲ့ပြန်ပေါင်းမပေါင်းဘူးကျွန်တော်ပြောနေရမှာမဟုတ်ဘူးကျွန်တော်လိုချင်တာအမေရဲ့နှွေးထွေးတဲ့မြစ်တာမိခင်ကရင်အုံးနဲ့မိုးထားတဲ့မြစ်တာမျိုးကိုလိုချင်တာမေးမိပြန်စဉ်းစားကြည့်ပါမိကျွန်တော်ဘယ်တော့အချိန်ပေးခဲ့ဘူးလို့ဟုတ်တယ်ဘာနဲ့ရောအချိန်မပေးနိုင်ဘာဖြစ်လို့လဲဆိုတော့တလင်ကွာမိန်းမတယောက်နေနဲ့ငါမစီးပွားရေးရှာနေရတယ်လူတစ်ခါမရည်ပြခြင်းလဲရည်ပြရတယ်မပြုံးပြခြင်းလဲပြုံးပြရတယ်အေးရှာနေစီးွားတယ်ဘာတို့တွေ့နေ့အတွက်ပဲမေသားလိုချင်တာအဲ့ပတ်စံနေမဟုတ်ဘူးမေသားလိုချင်တာမိရဲ့မြစ်တာအမေရဲ့ယူရနဲ့စောက်ကြောက်တဲ့မြစ်တာကိုလိုချင်တာမေစိတ်ကူးမြင်နေကြမှာလေနေမင်းတော့ရေအခုခင်ပါလေလူတိုင်းလူတိုင်းလုံလုံနေကြရတယ်အဲ့ဒီမှာငါတို့တိုင်လို့မရဘူးမြေကြီးပေါ်မှာရက်တည်နိုင်ဖို့ဘယ်လောက်ထိခက်ခဲရဆိုတာနေမမတည်သေးတာအေးဒီမှာနေမင်းကမြင်လာတခုပြောထားမယ်ငါစီးပွားရှာနေအခါမှာလေငါ့စိတ်ဒုက္ခဖြစ်အောင်လုပ်ပါနဲ့မနှက်ချက်ပါနဲ့ငါတောင်းပန်ပါနဲ့နေမင်းကအဲခါတောင်းပန်ပါနဲ့အေးစင်းစီးပွားရှာပြရစေနော်ဘာရည်ရည်လုပ်လာမယ်ဆိုလို့အငယ်လူဆောင်နေတာကဟုတ်ကဲ့အငယ်မိတ်ဆက်ပြရအောင်ဒါကျွန်တော်ရဲ့မန်နေဂျာဆိုတော့တဲ့ကိုရောလူလို့ပေါ့ဟာခဲ့ပြည်ရအောင်တာပါလေကွယ်ဘာရည်ရည်ကိုခေါ်တဲ့ကိစ္စတခြားမဟုတ်ပါဘူးစီးပွားရေးကိစ္စပါကောင်းကဲ့ရှယ်ယာဝင်မှုကိစ္စပေါ့ကွယ်ကောင်းကဲ့ကောင်းတာပေါ့ကျွန်တော် overseas မှာရှာတဲ့ပတ်စံတွေဒီရောက်တော့ဘာမှမသိဖြစ်နေဘူးတော့တော့ပဲအဲ့ဒါကြောင့်မလို့ဦးလိုလုပ်ငန်းတွေမှာဘာရည်တဲ့ရှယ်ယာဝင်မှုတွေဘာရည်ကိုခေါ်လိုက်တာအဲ့လုံငန်းအသေးစိတ်ကိုတော့ဦးနောက်မှာပဲရှင်းပြမယ်ရပါတယ်အငယ်အငယ်တို့နဲ့ကျွန်တော်အခုမှရင်းနေတာမဟုတ်တာရင်းနေတာကြာပြီပဲကျွန်တော်ငွေတွေအားလုံးကိုအငယ်တို့အလွှဲထားပြီမယ်အငယ်တို့ကြိုက်ကြအောင်လုပ်ဟိုဒီလိုလည်းပဲဟုတ်ပါမလဲကွယ်လုံငန်းသဘောတရားအရတော့အသေးစိတ်တော့ရှင်းပြရမှာပေါ့ဟုတ်ရပါတယ်အငယ်ဟေးဒါအပြင်ခဏတော့သွားအောင်နော်သမီးကဘယ်သွားမှာလဲအငယ်ချင်းနဲ့လည်းရှော့ပိုင်းထောက်လို့ပြီအေးသွားတော့လည်းသွားဖို့သမီးရယ်ဒါမဲ့ဟိုမိုးတော့မချုပ်စင်းနဲ့နော်ကိုရဲလည်းရောက်လာကြပြီလားမကြသေးပါဘူးဒါနဲ့ညီမရှော်ပင်ပဲတော့မှလဲတကုံးစံနာဘခဏတော့ဘူးဟာဆိုကိုနဲ့လမ်းကြုံနေရပဲကိုလိုက်ပို့ပေးမယ်လေရပါတယ်အာနာပြန်ရဟောသမီးကလည်းဘောင်ရဲနဲ့လိုက်ပို့ပေးမယ်လို့ပြောနေလို့ဆိုလိုက်သွားလိုက်ပို့ပေးကိုဘယ်သူကလည်းထားကြမှာလဲဟမ်ထားကြဟာလက်ထက်တယ်ဆိုတော့ချစ်သူတွေကလက်ထက်တာလေခိုင်းတဲ့ကောင်ကချစ်သူတွေကမဟုတ်ဘူးလေ6ညတွဲထားတာဒါချစ်သူတွေမဟုတ်ဘူးလားကိုရဲ့6လတွဲရတယ်ချစ်သူဖြစ်ရောလားကြက်ထားပါတော့မင်းကငါချစ်တယ်လို့ပြောတော့ပြောဘူးလားဒါဆိုခိုင်းဘာလို့ဒီလောက်ကြာကြီးတွဲထားရလဲဒီခေတ်ကြီးထဲမှာမိန်းမတစ်ယောက်နဲ့ယောက်ျားတစ်ယောက်နဲ့တွဲုံနဲ့ချစ်သူဖြစ်ရောလားခိုင်းဘာလို့ကြာဘာပြောမလဲဟာပတ်ဝန်းကျင်ကိုဖြူဆိုင်မယ်နဲ့ပတ်ဝန်းကျင်ဆိုချီးမုန်းခွန်ရဲ့ကဲ့ရဲ့ခွန်ရဲ့ဒါပဲငါတော့ကြီးမဆိုင်ဘူးရှစ်တော်တော့အဲ့ဒါကြီးတာပဲမင်းအဲ့စကားကိုပြောနေမှာဆိုတာပြန်မယ်။မယိုင်းနဲ့ရှစ်အတွက်ကျမအတွက်ဂုံးမြက်လက်နော်။မင်းပြောအောင်ဆိုတော့တောင်းတူရုံးကြိုးတာမျိုးကန်းတော့။ဖွဲကတော့ခမပြောထားတဲ့အတိုင်းပဲ။ဟာကိုအောင်ကြီးရှင်နားကြားလွဲပြီတင်နေ။ကျမပြောရတာဒီပစ္စည်းကိုလက်30ရရင်ကျမထုတ်ပဲ။ကျွတ်ပွဲကမပေးတော့ရှင့်တင်ရောက်တော့ပြောရလေမဟုတ်လေဗျာခင်ဗျားရဲ့ပွဲကပေးမယ်ဆိုလို့ကျုပ်ဝယ်တဲ့ကိုကျုပ်ကအပိုင်ရိုက်ထားတာဗျာဟုတ်ပါဘူးခင်ဗျားအဲ့ကိုဘယ်လောက်လဲမျိုးနေဗျာရှင့်မပိုင်ရိုက်နဲ့တော့ကျွတ်ဒီလောကမှာလေနာမည်တစ်လုံးနဲ့နေတာဘယ်တော့မှဘယ်လောက်လဲမလို့သိပါတယ်ဗျာသိပါခင်ဗျားကဒီလောကမှာအညူအပြုံးလေးနဲ့လှုပ်ရှားနေရလေဗျာ
ကောင်းပြီရှင်ဟာလေကျမရဲ့အသက်ခါပါထိခိုက်နိုင်လားဒီဘွားကိုကျမဖြစ်တယ်ရှင်ရောပါလေခင်ဗျားမင်းမောပြောမှုလားဘလောင်းလဲပြောတယ်ဆိုတာဘလို့မင်းမသားကြီးပြောတာခင်ဗျားသိပါလေရှင်ရောလားဟဲ့မေကိုအဲ့လိုပြောရတာကကျွန်တော်ရင်တော့ငရေမိကပတ်ကတော့နားလဲမေရအမေအဲ့လိုစော်ကောင်းပြောတယ်မျက်လုံးလေးနဲ့ကြည့်အောင်ကျွန်တော်မခံနိုင်ဘူးဟေးသူနဲ့ငါနဲ့စီဝိုင်းလုပ်ဆိုင်အများကြီးရှိသေးတယ်ဟာအဲ့လိုလူမျိုးတော့မပတ်သက်နိုင်မေရဟေးဒီလောက်တော့ပတ်သက်နေရမှာပဲနင့်လုပ်ကောင်ကောင်းသေးလားသူ့ကဘလို့နင့်နိုင်တယ်တော်ပြီးဆက်ဆံနင့်ဟာလေဘလို့တည်ဆူကပတ်ခွာလာတယ်ခလေးလည်းမသိနင့်ကတခုပြောထားမယ်နော်ငါ့လောက်ပါနေဝင်မပါနဲ့ပြောစရာကောင်းတဲ့မိသားစုဘဝလေးကိုစိတ်ကူးထဲမှာပုံရိပ်လေးပေါ်ကြည့်လိုက်လို့ရှိရင်အရန်ကိုစိတ်ချမ်းသာစရာကောင်းလာပါဘူး။တော်ဆန်းမှာနေဖေရဲ့ကြောင့်ငါ့ကိုလာပြောလို့နေဖေနဲ့ပြန်ပန်းဖို့ဆိုတဲ့ကိစ္စကိုလည်းတော့ဘယ်တော့မှမပြောဘူး။နေဖေအတန်ကြာတယ်။ငါနာခတည်ဟုတ်ပါဦးမေယာဖေနဲ့အမေနဲ့အဆင်မပြေတာတွေကိုအေးအေးဆေးအချိန်ယူလို့ညှိလိုက်လို့ရှိရင်ပြင်းနေတော့မှာပါ။တော့စားမှာဘာပြင်းလဲမှာလဲ။နေဖေကအိမ်တော်ဦးစီးပြီးသားခဲ့လို့လား။ဘဝမှာငါတယောက်တည်းပဲရုံးကလှုပ်ရှားနေရတာနင်အသိဆုံးပဲ။ဒီမှာနေမင်းကနောက်ကိုနေဖေကြောင့်ငေါ့ဘယ်တော့မှမပြောနဲ့။ဟုတ်ကွာဖေးလည်းမင်းကိုသိရနေပါလေစိုးစမ်းပါဘာကြီးဆက်လာဖေးကိုသတိရလို့ပါဗျာသူကမင်းရဲ့မိမိလေးပေါ့ကွာဖေးမင်းကိုလုံးဝသတိမရဘူးလားမင်းဘာလဲပြောနေရလဲဒီလိုအချိန်မှာဒီစကားကိုပြောပါနဲ့ကျောင်းလေးလာမပြောပါနဲ့နော်
မပြောလို့မဖြစ်ဘူးခင်ဗျာအမေအသက်ရှင်ရရှိသေးတယ်ဖြစ်နိုင်လို့ရှင်ကျွန်တော်မိသားစုတက်တက်ဝုန်းဝုန်းနဲ့ပြောရှင်ပြနေခြင်းနဲ့ခင်ဗျာဒီမှာသားပြီးခဲ့တဲ့အတိတ်တွေဟာနောက်နာကမှအသက်ပြန်ဖြစ်မလားမင်းဒီเจ้าကြီးဒီမှာလာပြောမယ်ဆိုရင်တော့နောက်ဒီဘယ်တော့လာလဲနော်ဒီတော့တော်တော်အတကြီးရပဲအမေကိုပြောလိုက်လို့ရှိရင်လည်းနေဖေနဲ့ကမပေါင်းနိုင်တော့ဘူးတဲ့ဖေးစီသားပြောလဲအဲအเจ้าနေမပြောနဲ့ကျွန်တော်ဘက်ကခံစားချက်နည်းနည်းထည့်တွက်ကြပါအောင်ဖေးပါမင်းဘာမှပြောမနေဘူးနော်မင်းစန္ဒကိုအဲ့ဒီတခုကလွယ်လို့ငါကျန်တာအောင်ဖြည့်စီပေးမယ်ဖြည့်လဲဖြည့်စီပေးမယ်ကဲတည်းပြစပေးစဒီကောပြစပေးစဒါတော့လာလို့ဒီပါအကုန်လာပြလိုက်ပြောယူသွားလိုက်အကုန်ယူသွားလိုက်ဒီကြိုက်တာတုံးပြောဒါဖေးစံတာမင်းစံတာကိုအဖေအကုန်ဖြည့်စီပေးမယ်ဖေးကျွန်တော်ပတ်စံလို့ကျွန်တော်လာတာမဟုတ်ဘူးကျွန်တော်လိုချင်တာဖေးစီကမြစ်တာဖေးစီကအကျင်တာယူရမှုကျွန်တော်လိုချင်တာရတယ်ဖေးမလာသေးရင်ဆိုတော့ဘယ်တော့မှမလာဘူးပြောကိုယ်ဇလန်းနေရာဘာလဲလာပြန်ရှုပ်မရှိပါဘူးတဲ့လေယာဘာမရှိပါဘူးဝိပင်းဆောင်ကြီးရှင်းပါမယ်ဘောင်းကြီးတပားမှုနဲ့ဟောသဲလေးကြည့်ကျင်နေရုပ်ရှင်ကသမထရီပါလေရက်ကြံလူနဲ့တို့သွားကြပါနော်ဘာစိတ်ဆုံးလဲပြောဟေးဘယ်ကျွန်တော်ပြေတော့ဘာလို့ရှောင်ထွက်သွားကျွန်တော်သားတယောက်ဖြစ်အသိမှန်မပြုတော့ဘူးကိုကြီးပြောတော့ဇလန်းတွေပြီးသွားရေဆိုဘာကြီးထက်ရှောင်မှာစိတ်ညက်လာခင်ဗျားဘာသာပိတ်တာခင်ဗျားနဲ့မဆိုင်ဘူးဟေးအောင်ငါဘွားအစ်စ်ကိုငါအကောင်းဆုံးတိဆောက်နေတာလေလာနောက်ရှက်မနေပါနဲ့ကွာဖေးစီကအဲ့လိုစကားမျိုးကြားလိမ့်မယ်ကျွန်တော်လုံးဝမမြော်လင့်ထားဘူးဟေးအခုကြားပြီမလားမင်းလမ်းမင်းသွားပါတော့ကွာသွားပါတော့သွားပါတော့မောမင်းလေးမင်းလည်းဘာဖြစ်လဲ။ငါကောင်းပါဘွာ။သူ့တို့မေးလေနောက်လိုက်ရောလို့နေမှာပေါ့။အစကားရော။လက်စကားရော ကြော်ဘယ်သွားနေလဲပြောတော့မင်းတို့လည်းတူလာမယ်လဲပြောသေးတယ်ညတွေကပျောက်သွားတာအဲ့ကောင်ဘယ်ရောက်နေမှမသိဘူးဟုတ်တယ်ဒီကောင်ကညကတောက်တာနည်းနည်းများသွားတယ်ကွာငါအခုတော့ခေါင်းလေးကပ်တယ်အော်အဲ့လားမျိုးကြောင့်ဖုန်းလေးပါရောက်လမ်းမတောက်ဘူးနော်အေးအပေါ်လျှောက်ပြောနင်းညသွားမယ်ဘယ်သွားမလဲပြောဟာထုံးစံအတိုင်းပေါ့ကွာပိုင်ယိုနီယာပဲပေါ့ရပါတယ်ကျွန်တော်လည်းစောစောလိုလုံးမိရအတွက် sorry ပါဒါကားမောင်းတော့ဖြည်းသာကြည့်မောင်းပါဗျာချစ်ဆိုတော့ဘာလဲလို့ကျွန်တော်မသိခဲ့ပါဘူးကျွန်တော်ဘဝမှာမိဘမေတ္တာဟောမှာကောင်းကောင်းနားမလည်ခံစားခဲ့ရပါဘူးချစ်ဆိုတော့ဝေးလို့မေတ္တာတရားဆိုတော့ဘာလဲလို့ကျွန်တော်မသိခဲ့ပါဘူးဘိုးဧကရီဆိုတဲ့မိန်းမလေးလည်းတော့ပိုင်ပါတော့မင်းကတော့
ကဘာအံ့ဖွယ်လူသားဖြစ်ပြလိုက်တဲ့မှာထဲ့ပြရမလို့ဖြစ်နေပြီကွာပြီးတော့ရက်ွက်တွေကအလုပ်လုပ်မဲ့တွေကောထမင်းကျွေပြီး24နာရီပတ်လုံးထိုက်ကြည့်ခိုင်းတာခမရတော်ကြီးရဲ့ပြင်းလိုက်တာဘာပြောချင်တာလဲငွေးတယ်ကွာမင်းအုံတော့တွေကျွမ်းနေပြီငါတို့ပြောနေတာမင်းရဲ့နှလုံးသားကိုစပယ်ပန်းနေနဲ့ထိတ်တုံးခတ်သွားတဲ့ကောင်းပါလေအကြောင်းဟုတ်တယ်ကွာဒီစမောမင်းကအဲ့ဒီမတီးလေးရကြပါဘလို့ပြောညီကွာဒီကိစ္စနဲ့ပတ်သက်ပြီးတော့မင်းတို့ကမကျေနပ်ဘူးဆိုလို့ရှိရင်ကြိုက်တဲ့ပုံမှန်နဲ့အရေးလို့ရတယ်ဟေ့တော့နော်အေးရုံရောက်ကရောက်ကိစ္စတွေကိုစိတ်မဝင်သားဘူးမင်းရဲ့ခံစားချက်တွေကိုပွင့်ပွင့်လင်းလင်းတင်သွင်းဘာကြောင့်လဲတော့ငါမသိဘူးအဖြေရဆရာကောင်မရသူနဲ့အမှတ်တမဲ့တွေ့ရဲပြီးတော့အဖတ်ပြရဖြစ်သွားတယ်စပယ်ပိုင်းကငါဟတ်ကိုလာကြည့်ဟုတ်ပါစက္ကန့်တိုင်းမှာသူ့ရဲ့ပုံရိပ်ကငါမျက်ဝန်းသိမ့်လိုက်တယ်။အော်။အဲ့ဒါငါရဲ့ဖြောင်းချက်။ဟာဟာအဲ့ဒါဆိုရင်တော့အချစ်ကြောင့်ကြဆုံးရသူများစင်းနေမှာမင်းပါသွားပြီ။ဟာတေးကြတာပေါ့ဗျာ။လောက်စိတ်ကြတဲ့ဘလူးတကောင်ကလေအချစ်များစုပြီးတော့အလွမ်းစိတ်တင့်နေ။ကနားနေပါဦးကွာ။ငါအရေးကြီးတာလေးမေးလိုက်အောင်။အခုမင်းပါဆက်လုပ်မယ်ပြော။အဘာလို့မှာလေ။ငါနှလုံးသားထဲမှာပုံရိပ်ပေါ်လာကောက်တဲ့ကောင်အဲ့ဒါကတော့ဒီလိုမျိုးနဲ့သိတာပါဘူးသူကျက်လေဒီရောငါသိတာနဲ့ဝယ်ကင်းဆိုင်အော်ဟုတ်ပြီသူဖြစ်နေတယ်ပြောချင်မမရပြန်ဆုံးရမယ်ဒီဟောဟောဒီဆက်ရောရှိလို့လားကိုရင်းဘွားကဘာဖြစ်ခဲ့မှမသိရဟာဟဲ့ဘွားလွယ်ပါတယ်ဘာရှောက်တော့နားငါမရည်စားရှိကြောက်ယူနဲ့ကာတိုင်းရှောက်ယူနေလဲညကူတော့ကမ်းနေညာနော်အေးဟုတ်တယ်တို့လည်းဒီပြည်လေးပါနေတယ်ဒီနေရာလေးပါချစ်ချစ်ပါအဲ့လိုလုပ်ပြီးတော့ငါဖြစ်နေရတယ်ပြောက်သွားမှာလေဟေးငါတို့အိမ်သားလူပြောက်ဆိုရင်တော့ရေတရာချေုံနဲ့သူ့အခက်ခဲတွေအကုန်လုံးစင်ပြေးသွားတာအဲ့ဒီကိုပြောပြတာဗာနေလုံးချင်မှလုပ်ဒီတစ်ခုတော့ရှိရင်တော့နေအိမ်လူနဲ့နောက်ထပ်တွေ့လို့ရှိရင်ငါတို့ကဲပါယူရဘာညာတာလားမပြောရနော်ကဲပါငါဆက်တော့သိမှာပါဒါမင်းနေလို့ပြောတဲ့အတိုင်းငါလုပ်ကြည့်မယ်နေလို့ရှင်နေဆိုလဲအဲ့ဒီဘေးနေရရတဲ့အတွက်ငါတို့အားလုံးကူညီမိမယ်လေဘေးဆရာဆိုလဲငါတို့ကိုယ်တိုင်လိုက်ဖို့နော်မနိုင်ဆင်ကျွန်တော်တော့တော့နေတဲ့မိုးကုတ်ကကူမောင်လေအော်ဟုတ်ကဲ့တိရမဝန်တာပါလေဆင်ဟုတ်ကဲ့ကျွန်တော်လည်းဝန်တာပါလေခင်ဗျာဟိုကိစ္စကတော့ဥက္ကမနေပြောရတာဖြစ်ပါလိမ့်မယ်အော်ဟုတ်ကဲ့ပြောပါလေဟိုကျွန်တော်မိုးကကြောင့်ဒီကထုတ်ချက်မှာပါအော်ရပါလေကျမကဝယ်လက်တွေအများကြီးရှိပါလေအဆင်ပြောင်းလို့ပြရအောင်ဟုတ်ကဲ့မနိုင်ငွေရတော့လင်းငင်းချေမှာနော်ဝင်ကြနေပါဘူးမောင်ရအောင်ပြရစကြပါတဘာမှမဘူးနဲ့ကျမအစင်ပြောင်းအားလုံးလုပ်ပေးပါမယ်ကျေးဇူးတင်ပါတယ်ခင်ဗျာအချိုးတော့ငါတို့လည်းကျွန်တော်ထိုက်တန်တာပြီးမှာပါဟုတ်ကဲ့ကျေးဇူးတင်ပါတယ်နေတော့ထမင်းစားလိုက်ဟဲ့မစားကိုဘာခုစားလဲလုပ်ကြစကားပြောမယ်လေမင်းရတယ်မင်းကတည်းကထမင်းလည်းကောင်စားလောက်ကြတယ်ဒါတို့လည်းချင်းလေးပဲပြီးပါအောင်ကိုကိုတော့ခုစားလေမင်းကလည်းဝင်ကြီးဆုံးလာမှတ်လို့လုတ်ကစားစကားပြောနေ။ဟိုကျွန်တော်တော့ဆက်ဖြစ်နေတယ်ဗျာ။ဟုတ်ဟုတ်ရပါရှင်းရတယ်။ဒါပေမဲ့တိုးတယ်လို့ပဲ။ဟဲ့ငါပြောတယ်လေ။ပတ်ခုစားလေပတ်ခု sia 10 nai 10 minute 10 sek ka ma te cha ye ya chi kai na la lwe lo mpin no lwe lo a lo a twa le e ba ye 10 minute pye nga pye lai ya lo ma e pye lai do cha le ka le pye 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 nya nya ma lai lo pye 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 me u sa sa lo okay
来一碗，别说多少个，我带一个，打我嘛是吧？俺没有五个带，sorry，别打我嘛。别把我来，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 别把我来
你别动了。哎，俺这咋弄？我叫没呢。你这也就是家里面的，住在那吧。没。啊？白天别忙。哦，路段路吧，是吧？白天别表路白养嘞，你还没熬死拉死拉呢。没有苗呢，打的要死也是，没没呢。住什么？那个嘛，那家里的。古巴代个，都用不我们那边家人拉对吧？路是要不要来的？俺那做人没有不晓得看人家么老过，没背来的物，都是帮忙我家的做把子了。俺那谁拉对吧？我都拉不要了啊！你有吧？哎，杜阿姨，阿别来，都没有人这样来过。哎。哎呀，没俺舅妈那个搬来了的，我舅妈不住了，没有的了，讲的了，拉表么的呢？俺前些年没弄出来的。哦，今朝嘞，今朝没病，今朝来么了的不？咱们今朝也眼看康朗的呢，没哪讲不了，拿上来呗。这白了剃了，奶奥姑奶奶，就话他一辈子。好嘛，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 好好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 我吃的这么多，我吃多了，因为那等你这边要不要记得？啊，够够了，够了！哎呦，你发财就的，够别打一边的，反正发财就的，够别打看呀，看呀，再得了油了，这都是烧鸡没？油啥花？油的，我来油的多的。
ไม่รู้ไล่ล่ะลูกไม่รู้ไล่ล่ะเบี้ยไม่รู้เลยซะเปียไม่รู้นั่นจีรอจัดแท้อ่ะบิลูกโหงาเปล่าเลยบิลูกเฮ้ยอะล่ะไม่รู้หมอกูแค่ตอดเตตอดเตอ่าจัดเตหมอกูเอ้าอะชิเนี่ยตีซาซาก่อนนี่นาเนี่ยตะคว้าแล้วบ่พาไปกัดไล่ล่ะรู้อ่ะเลยดิอะชูน่ะมาเมซัวอยู่เว้ยเนนูดูแลตูยินดิรวยดิล่ะเฮ้ยบ่แล้วดูยินดิตูยินดิอะชูตัดด้วยเนี่ยเว้ยเลยเฮ้อะชิเนี่ยเนาะมูชุบเตะตีกินซาวเว้ยปอมเฮ้ยตั
မစရာကိုယ်ကြီးရောက်နေပြီလေအဲ့ဆိုကိုမျိုးတွားထုတ်လိုက်တော့လေတွားထုတ်ရောဟုတ်တယ်လေငွေရှိတဲ့ကိစ္စကိုမလုပ်ပါနဲ့အဲ့ဒီကိစ္စတော့အကုန်လုံးအဂရီနဲ့ပြောပြီးသားကိုမျိုးကတွားပဲထုတ်လိုက်တော့နော်အေးအဲ့ဆိုတွားထုတ်ဒီဘက်ကိုကျွန်တော်ရှင်းပါနော်အာမဟုတ်တာကမောင်လဲကျမရှင်းပါဘောကျမပွဲကရခဲ့တာဘယ်ဘောလဲဗျာအလုပ်ဆင်ပြေတဲ့ကျွန်တော်တော့ဘောက်ဖြူပြရအောင်ပါဗျာကျွန်တော်ရှင်းပါမယ်ရပါတယ်ကျမပွဲကရရင်ပြင်ရမယ်ကျွန်တော်ပစ္စည်းလည်းဆောင်လုပ်ပေးဦးနော်ဟုတ်ကဲ့ပါလုပ်ပါမယ်အဲ့မဟုတ်ကျွန်တော်လူရင်းစင်းရတော့ကြီးဗျာကျွန်တော်အဲ့မှာပြင်ရိုက်ပေါ့ဗျာအာကျမအဲ့ဒီတော့လုပ်တတ်ဘူးဟုတ်ပြီအမြဲတမ်းကြီးဖြောင်းတော့လို့မရဘူးဗျာတခါကြီးတော့လေကွေးကောက်သွားတယ်လေทำมาพี่ซ่าแม่เอ๊ะตาจ๊ะๆตะไปซ่าเลยนาลีลูกๆก็ดาวน์โหลดเหี่ยวได้เชิงด้วยอ่ะแหละป่ะเนาะမင်းလည်းလာပြန်ပြီကွာမင်းရဲ့မြင်လို့မှငါ့ကိုဘလို့မြင်နေလို့လဲဟမ်ဘလို့မှမမြင်ဘူးပဝင်းကျင်အမြင်မသိတော့လို့ပြောနေမင်းငါ့ကိုလူကုန်လည်းမလာပြီးအဆက်ခွဲအဲ့ဆိုမင်းပြန်တော့ပြန်တော့လင်ငါပြောနေတယ်ဘာတမမလေးကောင်းတယ်ဒါအဲ့တိုင်းမင်းကျောင်းသင်ရမှာမရှိပါဘူးဗျာကျောင်းနားလည်းမရှိပါဘူးတန်းကြီးရဗျာဆုံးမရပါနဲ့ဟုတ်ကဲ့ဟုတ်ကဲ့ကျမလည်းစီးပွားရေးတစ်ခါလဲဆိုတော့လေကလေးကိုဆုံးမချိန်နေရအောင်ကျွန်တော်ခွင့်ရပါတယ်ဗျာကျွန်တော်ခွင့်လို့စီးရင်ထည့်ပြီးပါဦးတကယ်ကြီးရဘာသဖွေးတိုင်ခလာသွားတယ်ဟုတ်ဟုတ်တော့ဒီလိုဘာမအောင်မပြောဘာမှမလာတော့ဒီပြဦးမျိုးကလေလက်ပေးဆိုင်လေးသွားထိုင်လိုက်မုတ်လေးသွားစားလိုက်ဝဲခုံမှာမှောက်အိတ်လိုက်ဒါပဲတည်ရဒီလိုဘာနားလဲအဲ့ဒါသမိုင်းပေးကြောင်ပေါ့တမန်တာကိုလုပ်မင်းနော်ရှင်းတဲ့မြားလေးတမီးတို့ပြန်လုပ်မယ်ဟုတ်တယ်အေးပါဟာကျေးဇူးတင်ပါတယ်ဟာခက်ခဲနေလို့ပါစားရင်ပြောပြောစင်ပြရာဝယ်ခဲ့ဟုတ်ပြီဟုတ်ပြီညို့ကဖေးဆိုင်သွားတာသွားတော့ကြားရေးလုပ်မင်းနဲ့ဟုတ်ပါဖိနေတိုင်ပြောဟာအဲဟိုတော့မတိုင်လိုက်ပါနဲ့ငါခဏလေးပါချင်းချင်းပြန်လာမယ်နော်ဟဲ့ဟဲ့ဟိုမှာလာပြီလာလာကူလာလည်းထုံးစံတိုင်းပေါ့ဘယ်လိုပါလဲကြည့်ချက်ပြောလို့ကြောက်တော့တော့ဘယ်လိုသားကြမ်းမလာအေးဟုတ်တယ်ဘာနားလို့ဒီမှာလို့လဲဟုတ်ပြောအဲရောင်းမစီမဟုတ်ပြီပါလေရောင်းမဆိုလို့ရှင်လည်းဝယ်ပြီးတော့တစ်သလုံးသိမ်းထားပါပါဟုတ်ဆင်းသားလာနေတူရဲ့ตุ่นน่ะไม่รู้ก็ล่ะตุ่นน่ะแม่อ่ะไม่รู้ฟังน้องน่ะนี่หาเล่มติมาซ่าว่ะนะเนี่ยเราตีเจินลงป่ะแล้วเปล่าตุ่นน่ะแม่ตีอ่ะรู้สิเปล่าเนี่ยน่ะดีอ่ะล่ะล่ะก็มาพี่เปลี่ยนมาไปตุ่นน่ะไปก่อนตุ่นน่ะแม่อ่ะมุ้ยกรี๊ดมุ้ยကျွန်တော်နာမည်နေမင်းအောင်လို့ပြောပြပေးပါဘာလဲသူ့ကိုအရန်ခင်ရင်တဲ့အကြောင်းကိုပြောပြပေးပါသူလာလို့ရှိရင်ဒါလေးပြပေးပါဘာမ
哎，你来洗的呀？ 这边班长遇到的，这边没好吧？偏班嘛。哦，你也来比如老干。哎，那啥，我说三，初三嘛。嘿，他三年级了嘛？我也。毛爷这个葫芦可以的，给啥的？家没包。葫芦现在问他的，俺们家微信是也比较贵的。那不就他爸妈比嘛？三个人他分不？哎，多好了吧？三个人他分没是高嘛？但是。 三个月他不会，哎，三月多，旅游那路呗。哎，你给啥哦？毛爷他爸妈不呢？乌鲁的嘞，毛爷他的嘞，你路边直接留家了，别到你妈乌鲁的去吧嘞，毛朋友把伊路，好了。给毛爷他，乌鲁时间哪有多少度呀？啊，俺给路搞么？这路时间哪呗？我明白。给毛爷他，可别一个，要来吧。 你不要胡说！哎，路啊，你是要走路去哪么样么？钱都够我来你们包没？嘿，我走路去哪办了？咱们都是去那边来的。你啊，你都来的，一个人能弄到不了啦？啥都有的，啥都有。走路去哪？俺弄到不了呀，俺们来嘿。都恁是要么样么？搞路来什么？你不要弄了。都话了哈，都叫么不要玩的了。反正人多嘛，都叫么不要玩的，路路叫不了啦。叫么呢？你现在把你弄来是吧？你身上。身上怎么了？ 嗯，你也来，俺路上这片地方不漂亮的，对了，俺要比别人买来才几十，你够说一下，要不要了呗？啊，我都那有啥么偏见嘛？我叫爸来说嘛呗。没嘞，你要来人工啊？喏，我说吧，就漂亮嘞。俺来话人工进了片嘞。嗯，俺要对你买路，工人工的，几来人工？那老远过来片，你老远过来路线，俺路阿下头还没过来呢，好嘞呗。不亲人不？多叫吧，恁多叫么？不要叫吧呢？喏，嗯，你也来，俺在路上叫你片米。 哎，爸，你他妈呢？吃腊八爷，手表还有拉姆边呢？看见了，冷静。嗯。哎呀，你怎么不叫俺妹来煮饭了？不会的。俺妹来地铺叫俺妹来，我得有啊。呀，俺来了，我没忙啊，也是呗。对。啊，都不来，再激动了。哎，你，你个，都尿，再不就我吃了呢？啊？我不来，爸来了，我得。 不叫阿妹，那没有他了，对不对？那都地位来了的，阿别的不去，一点不。没那会的，刚那时候，对不对？嗨，都有阿妹来了的。呀，嗯，那你妈，你那是，啊？ 刘勇那边，去家家家，三楼那边，你他妈，他妈吧，他妈没有你少少一块。你把他不要，你把我那样，把那样归了，你把我，你把我们三楼带我呗。我他妈没叫，没带他妈的，叫他妈的，叫张妈的，叫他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 妈
်
ော့ရဲ့ငကိုမူလပုံစံတွေပျောက်ပြီးချစ်သူရဲ့အပါမှာအမြဲခစားနေချစ်သူစေပါဖြစ်နေကျွန်တော်ကြည့်နေတယ်သူတို့ကတော့ကျွန်တော်အနှောက်အယှက်တစ်ခုဖြစ်နေလိမ့်မယ်ဆိုတာကျွန်တော်မတွေးချင်ခဲ့ပါဘူးဒါပေမဲ့ဒီနေ့တော့ကျွန်တော်အချစ်ကိုယုံကြည်တာလိမ့်မယ်လို့ညွှန်ပြထားခဲ့အဲ့ဒီငါပြင်သောင်းနေတယ်ဟုတ်တယ်ပြင်သွားပြီတော့ဒါပေမဲ့ခမဲရောက်လာကြုံသွားတော့ဟာမုန်သေးပါဘာမြင်ကားပေါ်အမြင်မရှင်းနေတယ်မြင်ရှင်းတာရင်မရှင်းတာကိုပြောမယ်မှခမဲတခြားသွားကြတယ်ဘယ်ညာမှမရှိဘူးဂျင်းနေပဲရှိရတာလားမင်းကလားအလုပ်ကိစ္စလားဟာကွာတော့ပါဗျာကျုပ်လည်းယောက်ျားတယောက်ပါဘယ်လောက်ခင်းဘယ်ဟိုရောက်တယ်ဆိုတော့ကျုပ်သိတယ်ဒီမှာဖို့ကျုပ်ချင်းချင်းပဲပြောမယ်ဒီအိုမလာပါနဲ့သူ့မှာသားတယောက်ရှိရဆိုတော့ never ခေါင်းထဲမှာထည့်တော့နောက်ထပ်ပြောစမ်းမလို့ဟုတ်ကွာမင်းကတော့ဖို့ကျုပ်တောင်းပါနဲ့ဟဲ့ဘာဖြစ်နေလဲ။ဘာပြရမလဲ။ငါခင်ဗျားသားအကျုပ်ကိုမဟုတ်တန်းနဲ့ဆွတ်ထွေးနေတယ်ဗျ။ဟေး။ဘာပြောနာလဲလူကြီးကို။ဟမ်။ကျမတောင်းမမလို့ပမောင်ရဲ့ဆွတ်တော့။ဟမ်။မတော်လေအလုပ်ကိစ္စဆွေးနွေးမလို့။အမေအလုပ်ကိစ္စအလုပ်ကိစ္စနဲ့ဒီလူကြီးရမှာတော့ဘာရှိအမေသိလား။ဟဲ့ငါရိုးသားဆက်ဆံတာလေ။ရိုးသားပါတယ်ပြောနေပတ်ဝန်းကျင်ကဘာကြီးပြောနေမသိလား။ကြားလား။ဟာကြီးစားကြီးစား။ညငါတက်ခါဘာနေဆော်ကားနာပေါ့လေ။ငါပဲဖောက်ပြန်နေတယ်လို့ဘာလို့နဲ့။ဟဲ့ဒီနေ့ဆက်ပြီးနေတော့စကားပြောမယ်။လာကောင်လား။အားနာရတော့ကောင်ပဲလာပါ။ဒီကောင်ကြီးကဒီတိုင်းပဲ။ရပါရဲ့။ဘယ်လိုပြောဆက်ရှိရဆုံး။ပြောဆက်ရှိမှမင်းပြောဆိုင်ခဏဆိုပြီးတော့ထွက်လာတာ။ကိုပြောမယ့်စကားအေးအေးစီစီဒီနေ့တော့မှာဒီကလေးရင်းနေတာ။ပြောတော့ရှော့တော့လို့မရဘူး။သူများရဲ့ထက်ပို့တော်တာပါ။ဘာဖြစ်လို့လဲ။ဒီဂရီကိုကိုယ့်ရဲ့ဘဝလက်တွေပေါ်ဖြစ်။ကိုကမ္မထာပါ။ဆက်တတ်တော့ကိုယ့်ရဲ့ထက်ကအေဂရီယူဇာစကားပြောနေရအောင်။ဟုတ်တယ်။ကိုဒီဂရီကိုချစ်နေပါ။ကိုယ့်ရဲ့ထက်ရှင်နေမို့အခွင့်အရေးမရှိပါနဲ့။ဟာ။ဒီဂရီထင်လွဲနေပြီ။ကိုကူပြောတဲ့စကားကဲရင်နေရလာတယ်လီလီနဲ့တဲ့စကားတော်ပါတော့ကိုရဲထားကိုရဲထားဒီစကားပဲပြောနေမှာဆိုအေဂူပြန်တော့မယ ရတယ်ဟိုရပါတယ်ကျေးဇူးပဲမင်းမင်းကပါရပါမင်းဘာမတွေ့ရစရာနေ့နာမှာရိတ်လို့မြင်းရရှိနေမယ်ဘော်ဒီကတ်တယောက်တော့ရတာပေါ့မင်းတို့ကလည်းချော်နဲ့စွန့်မှနေပြန်ပြီလက်ဆိုင်တာလည်းဖြစ်နိုင်တာပဲလက်ဆိုင်တာမဟုတ်ဘူးကအဲတမီးစက်စက်ကိုဖြစ်နေတာအေးကလေးရှေ့ဆက်ပြီးတော့ဇလန်းနဲ့ဖြစ်လာနေနော်တော်ကြစားမှာဟာနင်းတို့ကလည်းအကြားနေရအကြားနေရပဲစကားတွေစွန့်ပြောနေဟုတ်ဒီကရှင်မာလာလောက်တာလေနေရာကိစ္စတွေတော့မဟုတ်ဘူးလား
တောင်းပန်ပါနဲ့တကယ်ဆိုတောင်းပန်စရာတောင်းမလို့စာရည်ဒီလိုစကားမျိုးမပြောတင်ဘူးဆိုဆင်ခြင်တင်တာပေါ့မဟုတ်ပါဘူးအေဂရီဂျင်းနဲ့တည်းတောင်းပန်မလာဟောရတဲ့မင်းရောက်နိုင်ကြပြီလားဟောမကြသေးဘူးလားမင်းတို့တစ်ဆက်တည်းဖိတ်အောင်မယ်တမီးမွေးနေကြရင်မင်းမရောက်ရအောင်လာမယ်နော်ဟာစိတ်ကြပါကျွန်တော်အလုပ်တွေမအားရင်တော့အေးအလုပ်တွေပြစ်ပြီးတော့လာခဲ့မယ်အေဂရီမွေးလက်ဆောင်တွေကိုပါဝခဲ့ပြရမယ်မလိုပါဘူးပြောပါတယ်ဟဲ့ဟောရတဲ့မင်းရဲ့စကားတွေပြောစရာရှိတယ်လာတော့မယ်ဟောนี่สิเนี่ยเว้ยงาซ่าๆเนี่ยปุ๋งจีนิโนติมาวะฮะอาเบกอ่ะเอซีมียาติกรุตาอ่ะดิทุบักก็เหมงไนวนลาไหนเนาะเนี่ยตริยอทาอ๋องาก็ไม่ได้ไม่เท่ตัวตัวไปไปยောက်ลาได้แอร์เนี่ยด้วยนอกเสียผิดตัวแล้วซอรี่บายครับเอกริตมวยนี่นะเอกริตดอตันมูชื่อจะมาชื่อเลยครับจนเราดอตันมูชื่อนะเอกริตเดี๋ยวละอูมั้ยอ๋อกูเยอะเท่าไม่เสร็จไปเอามั้ยแต่กูนิมิ้งขาวเนี่ยกูซ้อยแทบอ่ะเอกรีบอกว่าฉันนี่จะมีสิทธิ์นะเดี๋ยวเธอชี้ทำไมถึงบอกว่าทำไมใช่เฮ้ยมิ้นสกายอ่ะส่วนไอ้เบเดนเสียโลโลจ้าเมียนเสียโลโลนามเนี่ยกองอ่ะดิมิ้นตัวช่อชื่อเลยเนาะสาวพ่อหรอกกว่าตาวีล่ะมาเตี่ยวแท้ตีพี่แล้วปฐมสุโขอยู่แล้วแท้จ่ายไปแล้วရှင်พี่แล้วตระกูลอยู่อ่ะโบดีเลยใช่มั้ยเฮ้ยอ่ะช่อไม่ตัดเลยด่าไก่มีทูส่องเลยแต่ลูกแท้นอกโจ้โหด่าแล้วทูมั้ยวะปูจอกว่ะဟုတ်တယ်ဟိုစိုင်းဆိုင်တခြင်းတွေရလို့ပေါ့ကွာကြိုးချင်းထားတော့ကြိုးချင်းကြီးအိုးချင်းထားတော့အိုးချင်းကြီးရဲ့အဲ့ရှင်မကြောက်ဘူးလေမလားအေးအဲ့တခြင်း MP3 တွေမှာထက်အချိန်ပြည့်နားထောင်သင့်တယ်ဟာဆိုင်ဟုတ်ဟာဒီဘဲကြီးပြောတာငါပေါက်တယ်ဒီကောင်ကမိုးအေဂရီရဲ့နားမှာထီမိုဖနက်ကင်နဲ့အခမဲ့ဘော်ကြီးကလုံနေတဲ့ကောင်ပြီးတော့မိုးအေဂရီရဲ့အိမ်မှာဆိုလို့ရှိရင်လေခွေးရောကမကြမ်းဝင်ခွင့်ရှိရပါမယ်ရပြီးသားအဲ့ဒါမေးပေါက်လာမင်းတို့ပြောမှာပဲငါကောင်လမ်းကြီးစက်တက်နေပြီအေးအဲ့အကြောင်းလို့အချစ်ရမှာလက်နေလို့မရဘူးလက်နေခွေးစားသွားနိုင်မယ်နော်အမေမျိုးစားရကွာစားပါစေကိန်းကင်ရအမေเออนี่ไงมาแล้วดอมี่ไหนจะด้วยล่ะเมเมล่ะผิวล่ะเฮ้ยเราไม่มีไหนสว่าง่ามีดีเนี่ยง่ายบ่เปล่าเมไปในแท้อย่างรู้ตื้อเป็ดเลยมาง่าไม่ป่าวดอมี่ไหนมาขอไปหน่อยกว่าเมดีเนี่ยยังต้องโตอ่ะดีเองล่ะละกาล่ะเมเมปะสันลาไปล่ะบ่ขอล่ะเฮ้ยบ่ากิษาเนี่ยเว้ยล่ะเองก็น้องซ้อสกาบอกเลยငါရရင်ရတော့တော်မိနိုင်ဒီမှာအခုတို့ရိုင်းဆိုင်နဲ့တားတယောက်ရှိရဲဆိုအခုမှာပဲ။မရ။အေးရဘာလို့စီနေလဲပါ။နော်။ဘာလို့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 လဲဆက်လို့ပြ။ဟဲ့နော်နော်နော်ဟဲ့ဟမ်ကိုရလာရဲ့အဲ့ဒါဘာလို့ပဲဒီဆက်ဆန်းတာလား။အန်တောင်းမှမတူရဲ့။အန်တောင်းမှမရနော်။အန်ဒီသားအတွက်ဟိုဥမောင်အတူပါမနိုင်နဲ့။ဟာအတူပတ်ဆက်ပေးခဲ့လို့ပြောတာပြရတယ်။အော်အဲ့ဒါဆိုလေလေအန်ဒီဝဲလာဒီမှာပဲဝဲနော်။ဟုတ်ကြတော့အနိတာတို့လေအဲ့တမ်းမှာကွာအဲ့လိုပဲရိုင်းဆိုင်နေကွရပါရဲ့အနိတာတို့ရင်ကြီးအောင်ဆုံးပါတော့ပြေနေပါစားကြတော့နေပါစားကြတော့လာပါမိလားနေနေကနေဟာလေငါ့လိုမအမြင်ကနောက်ဆက်တယ်သိလားအဲ့ဒီကောင်ကျွန်တော်ရံလို့မင်းသိလားဟမ်နေနေတက်ရလို့ဒီကောင်ကဘာသူရှိလဲပြောမစားဘာသူရှိလဲနေလှုပ်လက်တဲ့ပုံကလေကိုစားနေတဲ့ခမေကိုချက်လိုက်ကြလိုက်တော့ဖြစ်မလို့လားတော်ရင်မရအမေပြောတယ်အမေအဲ့စကလုံးတော့ကျွန်တော်တိုက်ခိုက်ညာပဲကျွန်တော်ရင်တော့ဘာရင်ဖြစ်တယ်ဘာခံတာအမေသိတာနားလဲသိရမသိဘူးငါသိရတော့စိုးစားနေတဲ့လူမဲကြောင့်ပဲငါသိတယ်နေသွားတော့ငါမသိရတာတော့ငါထပ်ပြီးလုပ်ပြီးမယ်တော့သွားတော့
ော်တရားပြန်လို့ရှိရင်ဘူးဆိုင်မှာထားလို့ဒီစီစရာတယ်အင်းမအောင်ခင်ဗျငယ်ချင်းနဲ့တော့အားကြရှိဘူးဒီရထွက်ပေါက်မရှိအောင်ငင်းနေလို့ပြောလို့ဒီစီရတနေ့နေ့ကြာကိုလိုချင်တဲ့အဖြစ်ကိုလာလာဆောင်မလည်းပါပါဖြစ်မလဲဆိုတော့သူပြောနိုင်တာမှမဟုတ်ဘူးကွာအေးကွေဒီလိုပါလားလို့ဒီနေရာထွက်သွားရင်ကောင်းမယ်ထင်တယ်နော်ပြောပါလားကွင်းဆောင်မရင်လိုက်ဒီနေရာအောက်တန်းစားတွေလာတဲ့နေရာမဟုတ်ဘူးကွာဒီကျောင်းဖြစ်နေကြရတယ်ဒီဘာမှမသိဘူးကျောင်းနဲ့ကိုယ်နဲ့ချိတ်တည်ရှိတယ်ဒီကောင်ကသူ့ချန်နဲ့ရောင်အသေးဟောင်းလဲကောင်ဟဲ့မင်းစကားပြောမမရိုင်းနဲ့မင်းနဲ့ငါပြဿနာမဖြစ်ချင်ဘူးဘာစမဟောသွေးမရှိရင်မရှိဘူးပြောနော်အားလည်းညှို့ထုတ်ပါလေဟမ်ကဲခမရောက်ကျုပ်တောင်းပါနဲ့ခမရသွားပါတော့ရတောင်းပါဘာတဆင်တော့ရှင်မလုံးလောက်လိုက်တာလဲ။ဘာမှရှင်ပြန်มาတော့ဒိတ်မယ်မရှိတာကွာ။ရာဇဝင်ရိုင်းရယ်ဆိုရယ်စကားပြောလို့ငါရှာငါအားနာတယ်။ဟုတ်တယ်နေမင်းကောင်။ကို့အသားထင်းသွေးဆက်မြန်မာကျင်းတတ်တဲ့ကောင်ကဟမ်ဘလို့ဖြစ်ပြီးဘက်ကီယာတို့ပြန်လာတာလဲကွာ။ဘာလဲငေါ့ကွာအဲ့ကိစ္စအံ့ဩနေ။အဓိကတော့ကွာချစ်သူရဲ့မျက်နှာကြောင့်ချစ်သူရဲ့မျက်ဝန်းကြောင့်ငါလုံးသားအီးဆက်သွားတော့မှထင်တယ်။ဖိရုံမောက်ပေါင်းလိုက်တာကွာ။ဘာလဲရ။မင်းကရာသွေတွင်မဲ့အချစ်သူရဲ့ကောင်ဖြစ်ချင်တယ်။ဟေးမင်းအဲ့လိုကြက်ကြက်တော့ဟိုကောင်ဆွဲတဲ့ကသူ့ကိုယ်သူအောင်းနိုင်သူကြီးပါဆိုလက်မထောင်ပြီးစမြုံပြန်တယ်မင်းခံနိုင်လား။အဲ့ကိစ္စနဲ့မင်းတို့ကောင်မချိနိုင်ဘူးဆိုကြိုက်တာလုံးကြောင်ကွာ။အဲ့ဒါပဲမိမတယောက်ရဲ့မာယာတော့မှနစ်မျောသွားတဲ့ယောက်ျားတယောက်ရဲ့စကားကပြော့ညံ့သွားတယ်ဆိုတာပုံသင်ကြီးတစ်ခုလိုဖြစ်နေအတော်ပြီဘသူမှမပြောကြနဲ့တော့ကျုပ်ပြောပြီးပြီးကြိုက်တာလောက်ကြလို့ဟာရောက်ငါတို့ကမင်းအတွက်ပြောတာနော်ဟဲ့မင်းသားတွေကအီယာဒရန်နေလက်မခံဘူးဆိုလို့ရှိရင်ဒီဝိုင်းတွေကနေမင်းလစ်လို့ရတယ်မင်းတို့ကလည်းအချင်းနဲ့ပတ်သက်ပြီးတော့စက်တမှုအေရီယာပြင်ပရောက်လို့တော့ငါလစ်တာတော့သွားပြီလစ်လစ်ဟာဟဲ့ငါတို့ကဖောက်ပြန်နေခင်းနေကြွနေတယ်ပြောမလို့လေပြောအချင်းနဲ့ပတ်သက်ပြီးသွေးတိုးတာအပေါ်သွေး230ရှိနေဒီတက်ဆက်တိုးရင်လေဖြတ်တော့အေးဟုတ်တယ်ရောဟယ်လိုကိုနေမင်းကောင်လားမိုးကြီးလားမိုးကြီးဟုတ်တယ်ဟန်အော်ဝါလာအော်ဝါလာတဲ့ပူတော့ဗျာမိုးကြီးကျွန်တော်စီဖုန်းဆက်လိုက်မှာလေဘာလို့ပေါ့အလားတူရှော့ထွက်ထားလဲရှော့မတော်လို့ရှင်ကျွန်တော်ဘက်ကခံစားချက်တွေအချိန်မြင့်လာမှာပေါ့ကဲမဟုတ်ပါရင်ထားလိုက်ပါလားကျွန်တော်စီကဘာလို့ဖုန်းဆက်တာလဲကိုရဲထဲနဲ့ဖြစ်ခဲ့တဲ့ကိစ္စအတွက်တောင်းမှမလို့ပါရပါတယ်ဒီပုဂ္ဂိုလ်နဲ့ပတ်သက်တဲ့ကိစ္စကြီးကျွန်တော်ကောင်းနေရမောင်းထုတ်ပြီးသားပါအဲ့တော့အဲ့ထဲမှာမိုးရီကြီးတော့မပါဘူးနော်ကိုနေမေကောင်ကအောင်းအောင်းတော့ပြောင်းနေသွားတယ်နော်ဘာလို့ပြောတာလဲဟောတော့သားထွက်ဘူးတက်ကောင်ဂျန်နန်းနဲ့သူကတိုးတက်ကောင်လို့အေးဆက်သွားလို့ဟုတ်တယ်အဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တငယ်ချင်းတွေကကျွန်တော်ဝိုင်းပြီးကောင်းချီးပေးနေကြတယ်အဲ့ဒါဘာကြောင့်လို့မိုးရီကလေးထင်လဲဘယ်သိပါ့မလဲတခြားကြောင့်တော့မဟုတ်ပါဘူးအဲ့မိုးရီကလေးကြောင့်ပဲမိုးရီကလေးကြောင့်ဟုတ်တယ်ကျွန်တော်ဘဝတစ်ခုလုံးအယောင်ပြောင်းသွားအောင်ဖန်ဆင်းပေးလိုက်တဲ့ဖန်ဆင်းရှင်မိုးရီကလေးပဲဖြစ်နိုင်မယ်ဆိုလို့ရှိရင်မိုးရီကလေးနားမှာကျွန်တော်တစ်သက်လုံးနေဝင်ပေးပါလားဗျာအဲ့ဒီဆုံးဖြတ်ချက်ကိုအခုချက်ချင်းပေးလို့ရအောင်လေ။နောက်တော့ဖြစ်လာမှာပေါ့။ဒါပဲနော်။ညာလေးကတမျိုးပဲနော်ကျွန်တော်စိတ်တွေပျော့ပျော့နူးညံ့လာတယ်လို့ပါဒ
ာဘောကိုနေမခံရသဘာဝပတ်ဝန်းကျင်ဆိုတာလူရဲ့စိတ်ကိုအယောင်မျိုးမျိုးပြောင်းနေစေတယ်အဲ့တော့ဟုတ်မထင်နဲ့ဧကရင်းနဲ့တွေ့လို့ရှင်ကျွန်တော်စိတ်တွေအားလုံးအယောင်ပြောင်းသွားတယ်ဒေချာလို့လာကိုနေမခံရဧကရင်းကြောင့်ကိုနေမခံရစိတ်တွေပြောင်းလဲသွားတယ်ဆိုတာဒေချာလို့လာတေးကြတော့ဗောဧကရင်းဤကိနေတူရဲ့အချိန်ကြလို့ရှင်ကျွန်တော်ဘာမှမလုပ်တတ်တော့ရုံတငယ်လေးတကောင်လုံးဤကိမြဝန်အောင်ပါကျွန်တော်ရဲ့စိတ်တွေဤခဲသွားတယ်ဒါဘောကိုနမင်းခေါင်းရဲ့စိတ်ဆိုတာထိန်းချုပ်လို့ရတာပဲကိုနမင်းခေါင်းဤကိနာမှာနေခြင်းနဲ့ဆိုရင်အများပြုတ်ပြင်ပြောင်းလဲမရမှာနော်စိတ်ချပါဤကိအေဂရီနာမှာကျွန်တော်အမြဲတမ်းနေနေအောင်ကြိုးစားပါမယ်။ကတိနော်ကျွန်တော်ကိုရီးယားဒေါသတွေကိုခေါ်ဝါချပြီးတော့အေဂရီနာမှာအမြဲတမ်းနေနေအောင်ကျွန်တော်ကြိုးစားပါမယ်။ကျွန်တော်အေဂရီကိုအရန်ချစ်ပါတယ်။ကျွန်တော်ဘဝမှာမရဘူးတဲ့မေတ္တာမျိုးမခံစားခဲ့ရတဲ့ဂရုဏာမျိုးမျိုးကျွန်တော်တွေ့နေရတယ်။ထူးဆန်းပါတယ်။ကျွန်တော်စိတ်တွေနှူးညံ့လာတယ်။ချစ်ချင်းမေတ္တာတရားကိုခံစားတတ်လာတယ်။ဒေချာကကျွန်တော်သူ့ကိုအရင်ချစ်တယ်။သူ့ကိုပေးခဲ့တဲ့ကလေးရတယ်။ကျွန်တော်အသက်ရှိနေသည်ဖြင့်တည်နေမှာပါ။ဒီကလေးကလူချောင်းအောင်ရှာပြောမိတာ။နှစ်ရက်နေတူတူသွားနေဥစားနေခုတငယ်မျက်ကုန်မယ်။တငယ်ချင်းမလို့တငယ်ချင်းလို့ပြောတာပေါ့။ဘယ်တော့ဘလို့ဖြစ်နေကြလဲ။အော်တေခွန်စုလို့လားဆက်နေ။ဟဲ့။นี่ไอ้หนูเตียกันซิสโหลไม่สิทธิ์เสียจริงๆเลยงารู้มีดาเนี่ยมันไหนผีบ่เนี่ยฮูลูจ้านนี่โหใส่ม้าได้มั้ยแค่ตีมิลงนี่นะไม่อยากผีตู้บ่ทาแล้วงาเยสิทธิ์ตัวงาแล้วไม่วิพั่วตัดดอกหว่าเตชาซ้องตะคู่บนคันเอามั้ยซะงาตู้เฉิงเนี่ยตริยาเนี่ยตูเนี่ยซ่าส่งในเฉิงอ่ะเนี่ยคู่เฉิงที่ตู้ป่นเจ็บตัวအမျက်စီတဲ့ရုပ်ရှင်ပြလို့မြင်နေရတယ်။ဒါဆိုရင်လုံးမြောက်ကမကြခင်မှာ1500ကျပ်ရောက်တော့မှာ။ဒါဆိုရင်တော့အချစ်ဆိုရဲတိတိတလုံးနင်တို့နှစ်ယောက်ကြည့်စားကြရမယ်ပေါ့။မင်းတို့သားစုသားမိုက်ရက်ငါသားဖြစ်အသိမှမပြုတ်နိုင်။ဘလုံးသရီစုနဲ့မွေးလာမှန်းကိုမသိဘူးကွာ။နောက်ကိုနောက်ကိုဖေတော့မှအဖေလို့ခေါ်နေပါလက်ကန်းစိုးကိုနားမလဲတဲ့အကောင်နဲ့နင့်ဘဝအတွက်လူတစ်လုံးတစ်လုံးဖြစ်အောင်ငါစိတ်ဝါးနေရှာနေရတယ်နင့်လူချင်းနဲ့မေတ္တာငါမပေးနိုင်ဘူရောင်းဝယ်ပါကြရောင်းဝယ်ရပါမှာပေါ့သူမျိုးရောက်ကြီးอ่ะจัดเตยมาไม่ရှိดาบานี่มึงก็ပြောเยอะแต่ฮะตูเนี่ยดิงาขึ้นปုံซ้าปုံสไตล์ไม่จี้ไปแล้วดิบราเฟ่เนี่ยจูเลยดิยูเซฮายอ๋อมะเลยูเซฮายอันนี้ก็ไม่ติดหลูပြောดาทีนี้ญาติจองดิงาโหมาจ่นญาย้ายกูสู่ลาขอมึงโอเคๆกูเนี่ยตะยังจองย้ายกูเลยเชิญจ้าเดี๋ยวหาโหกูซะว่าเอกรีอ๋อအပြင်ထွက်ပါတယ်။ဘာလို့ပြောလဲ။နေတိုင်းပြင်ထွက်တော့လား။ဘာလို့ပဲပြီးပါ့မလဲ။သူကိစ္စရှိလို့သူကပြင်ထွက်သွားနေတယ်။ကျွန်တော်ပဲပြီးပါ့။ဟင်။သူ့ကိုကျမတို့ကကျောင်းတက်တော့ပြရမလား။ဒါပြောရလဲဘရုကလန်။အဲ့တော့နောက်ထပ်အေဂရီပြန်လာရင်စွမ်းထက်လာသွားတယ်လို့ကြားလာ။တေချာပြောလိုက်။ဒီကတော့မာရီကျော်ကထက်လာနေတော့ကြာ
ကိုသူရေရှမ်းလဲဆိုပြီးဟာသွေးနဲ့သက်ဆောင်ခောက်တီးဟောအေးငါလုံးဝကြည့်အောင်ရတယ်ကြောက်ဟုတ်တယ်ကိုအိမ်မက်ထဲမှာကျင်နာယူရမှုပြီးသလိုမျိုးပြန်မလာယူရမှုပြီးပါကိုဘွားမှာပြီးွားမြစ်တောင်မရဘူးအဲ့လိုပဲကိုဆွဲလာမိတဲ့မိန်းကလေးတယောက်စီကနေတော့မြစ်တာပြန်မရဘူးဆိုလို့ရှိရင်ကိုဘွားဘာဖြစ်သွားမလဲဆိုတော့ကိုမသိတော့ဘူးအေးကိုအေးကိုတခုလောက်ပြန်ပြောပါလားကိုဘာစကားမပြောတော့ဘူးကြရပါပြောင်းပါလေ။ Agree ရင်းနဲ့မှခံစားနေရတဲ့ခံစားချက်တူပေါ့။ခုလောလောဆိုရင်ဘာမှအကြည့်မပြောတတ်တာ။အဲဆိုလို့ရှိရင်ကျွန်တော်ပဲဆက်ပြောမယ်။ဒီစပယ်ပန်းလေးကအဂရီကိုစတွေ့ရနေတာအဂရီစီကရခဲ့တာပါလေ။ဒီတန်းလေးတွေကိုအေးတိုင်းနေတိုင်းအဂရီစီကိုတပတ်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 ။အဲ့ဒီတန်းလေးကျွန်တော်စီမှာမရှိတော့တဲ့နေကြလို့ရှင်။အဂရီစီကအဖြေတစ်ခုခုကိုကျွန်တော်သိပြရစီ။ဒီတန်းလေးတွေကကျွန်တော်နဲ့အဂရီချာမှာအချစ်ရဲ့တမန်တော်ဖြစ်နေတယ်။နည်းနည်းရှိနေမယ်။ဟုတ်လည်းပြင်တော့လားမှမပြီးမယ်လေ။ရရကိစ္စမရှိ။အဂရီရပဲသွားတာ။ဟုတ်။အိနာပါခင်ဗျ။ဟဲ့အိနာဟုတ်မလဲဒီနောက်ခရစီပြထွက်သွားတာ။ရရတော့ညီတို့လုံးဆရာချင်းတော့လို့ဟာဟာဟာဟဲ့ဘာဖြစ်လဲဟမ်မင်းကြီးတော့လင်းနောက်လိုက်သွားလို့ပျော်နေဟာအခုရက်ဘယ်တော့မှရောက်ငါရောက်နေတာကြားပြီနေစမ်းပါမင်းကဘယ်ကိုရှောက်အလီလိုက်โอ้ละไปฮะเออมึงโอ้กูปิ๊ดซิอย่างเงี้ยจะต้องฉิดาเฮ้ยดีลูกดิงาเงินๆเลี้ยงเนี่ยลุกละน้อจีนงาโอ้พี้บ่ไม่จูซาเนี่ยเอ้าหมอเป็นดีไซน์มาอลุเสร็จลุกฉิดาลุกลุกออกมากูเอ้อลุเสร็จลุกฉิดาเลยสื่อเมอโชดิโอเปลี่ยนเนาะอโชไม่เปลี่ยนไม่ลุกเนี่ยโอเคๆตั๊วအေးဆိုင်သွားထိုင်အများဆုံးကြာနာယူဝက်ထားပါတော့တနာယီလေးလေးဆိုင်မှာထိုင်ဆောင်နေတာငနာယီကျော်ဆိုင်ကိုပြစ်ပြီးတော့ဘာတွေလျှောက်လုံနေတာတို့ဟမ်ဘာမှမလုပ်ပါဘူးလေးလေးကလည်းအေးဆိုင်သွားထိုင်တယ်လို့ပြောတာပဲဒီမှာသမီးကိုအခုတော်တော်အဖေကြည့်နေတယ်သမီးခြေလမ်းနေပြက်တယ်အလုတ်ကအိမ်ပြန်လာလဲနောက်ကျတယ်ပြီးတော့အလုတ်ထဲမှာလည်းစိတ်မဝင်စားဘူးသမီးဒီတိုင်းနဲ့ဆက်လုံနေသမီးကိုလုတ်ပိုင်ခွင့်နေပေးထားတာအကုန်ပြန်ရုပ်သိမ်းရနေမယ်သမီးခင်ရလေသမီးဘာမှမလုပ်ပါဘူးဆိုအေးနောက်ဖြစ်လာမယ့်ကိစ္စတွေကိုကြိုးပြီးပြောထားတာသမီးနေပြတော့မယ်စကားမပြောချင်တော့ဘုံဒီနေပြီလားကျွန်တော်ရင်နေရစန္ဒာအမင်းနာမနဲ့နိုင်သေးသေးကျွန်တော်လက်ဆိုးတော့အမင်းမြင်နေပါပဲနော်မင်းရဲ့ဆရာကြိုးရဆင်မကောင်းဖြစ်နေပါမယ်ကွန်းမင်းကျွန်တော်လည်းနေနေပါဗျာ
အကြီးကိုစိတ်နှောက်ချက်ဖြစ်အောင်လုပ်တာဖြစ်ပါတယ်။ဒါနဲ့ကျွန်တော်ရင်ထဲမှာဒီကနေပတ်သက်ပြီးခံစားနေရတဲ့အရာတွေ။အကြီးကြီးမှာမဆုံးလို့ရဘူး။ဒီကနေတောင်းမလို့နေလို့ကြားရခံစားချက်ကိုအကြီးနားလေပါလေ။ဒါမျိုးအဲ့လိုမြေတားမျိုးမရတာနဲ့ပဲခြားသူတွေနဲ့အဆင်မပြေဖြစ်နေမှာဆိုရင်ကိုမျိုးခံမပါဘူးပုံပြီးမှမတော်ဘူး။ကျွန်တော်လိုချင်တဲ့နွေးထွေးမြေတားမျိုးကျွန်တော်ဘသူစီကရနိုင်လို့လည်းကြာအင်္ဂလိပ်စီရောကျွန်တော်ရနိုင်ပါဘူးဒီလိုစိတ်တိုင်းကြကိုနေမင်းခံမျိုးတွေ့မယ်ဆိုတော့ကျွန်တော်လည်းဖြစ်လာမှာပေါ့အေဂရီယာမောင်မိုင်းเนี่ยကျွန်တော်ဘောလမ်းပြပေးနေအရင်စစ်တခုပါဘယ်နည်းပဲနှုတ်ကြံရဒီတခုတော့ကျွန်တော်ပြောထားပြပါကျွန်တော်လက်ထဲမှာဘာနောက်ဆုံးတစ်ပတ်မှာပြန်လည်ချင်ကြလို့ရှိရင်အေဂရီစီကိုကျွန်တော်ဖုန်းဆက်လိုက်ပါမယ်ကျွန်တော်အေဂရီကိုအရန်တံမိုးထားတယ်သူကျွန်တော်ကိုတနာပြီးဖြေးပေးမှော်လေကျွန်တော်ကြောက်တယ်သူစိတ်မှာဘာမှတွယ်ညှိမနေပဲစိတ်ရှင်းရှင်းနဲ့သူဘဝတသက်တာအတွက်ကျွန်တော်ရွေးစေခြင်းအဲ့ဒါကျွန်တော်အမှားတစ်ခုလားကဲစူဇာမောင်မောင်ရဲ့တဲ့အာငယ်နဲ့အေးဒီဆွေးနွေးခြင်းတယ်ဆိုတာဘာများလေးကွယ်ဟောတခြားကိစ္စတော့မပါဘူးမိုးရေကြီးကိစ္စပါဟာတမီးကိစ္စဟုတ်လားဟုတ်ပါတယ်ကဲနေမင်းအောင်ဆိုတဲ့လူတယောက်နဲ့မိုးရေကြီးကတာမတ်ထက်ပိုတဲ့ရင်းနှီးမှုကြီးရှိနေတာကျွန်တော်ကိုယ်တိုင်တွေ့ခဲ့လို့လာပြောတာပါနေစားမောင်မောင်ရဲ့တဲ့အဲနေမင်းအောင်ဆိုတဲ့ကောင်အဘဲရလဲသူ့အတိုင်းဝိုင်းရအောင်သူ့အတိုင်းဝိုင်းပြောရမယ်ဆိုကျွန်တော်ပါစတော့ဆိုတော့တနာတယ်ကဲလေရချင်းကိုရဲ့အတိုင်းဝမ်းနေဆက်သလာတဲ့ကောင်းဆဲကလည်းကြံအကျင့်ရလည်းဇိုးအဲကြောင့်မို့အငယ်သမီးမဖြစ်တဲ့နာဖြစ်အောင်ကျွန်တော်လာတည်ပြတာကျေးဇူးတင်ပါတယ်မောင်ရဲထက်တယ်မောင်ရဲထက်တာအခုလိုလာမပြောရင်အငယ်လူသိအောင်မဟုတ်ဘူးမောင်ရဲထက်သိတဲ့အတိုင်းအငယ်လည်းအလုံးနဲ့ပြီးနေတာဆိုတော့သမီးဘက်ကိုလှည့်မကြည့်နိုင်ဘူးကွယ်ဟုတ်တယ်မောင်ရဲထက်အကိုကြီးကလည်းသူ့အလုံးနဲ့သူရှုပ်နေတာအငယ်ရလဲအိမ်မှာအချိန်ပြည့်မနေနိုင်ဘူးဆိုတော့ကို့တူမတယောက်လုံးဘာဖြစ်နေလဲဆိုတော့လှဲ့ကိုမကြည့်နိုင်ဘူးကွာဟောအဲ့ဒီကိစ္စနဲ့တော့ဘာမှမပူပါနဲ့ကွာကျွန်တော်တယောက်လုံးရှိပါတယ်အငယ်တို့နဲ့ကျွန်တော်ကမိသားစုဝင်တွေလို့ဖြစ်နေတော့မိုးရီဂရီမဖြစ်တင်တာမဖြစ်အောင်ကျွန်တော်အားလုံးတာဝန်ယူပါတယ်ဟောရတဲ့စီကအခုလိုစကားမျိုးကြားရတာအငယ်အများကြီးဝမ်းသာပါတယ်ကွယ်ဖယ်ပေးကောင်းလို့လားဘယ်မှမတော်သမီးကိုပြောစရာရှိလို့စောင့်သမီးလူချုပ်တပွင့်နဲ့တွဲနေတယ်ဆို။ဘာဘာသူချွန်လာတာလဲ။ဟိုဘသူပဲချွန်ချွန်။အဖေမိတော်ပြောလဲ။ဒီမှာသမီး။သမီးကိုယုံကြည်စိတ်ချလို့စိုက်တဆိုင်လို့အပ်ထားတာ။သမီးအခုလိုသာထင်ရလုပ်နေမယ်ဆိုရင်သမီးဒီနေ့ရစာရင်အိမ်နဲ့အိမ်ပြန်မထွက်ရဘူးဒါပဲ။သူအောက်ကိုဆရာကြီးကဆက်ကိစ္စဘူးလို့။ဟဲ့ကောင်။မင်းမစားပိတ်ထားတာ။မင်းလုံးဆက်ကြီးကတော့လို့သွား။ဟုတ်။သမီးနေရောဖေမေးတော့ဖြေအောင်လေဖေသမီးကိုပိုင်ဆုံးဖြတ်ချက်ဆိုတာမရှိတော့ဘူးလားသမီးလည်းအရွယ်ရောက်နေပြီအဖေပြောတာပဲလို့အဖေကတော့ငါသမီးကိုကိုလိုချင်တဲ့ပုံစံကိုသွင်းယူရမှာပဲနောက်အဲ့ဒီကောင်နဲ့ဘယ်တော့မှမပတ်သက်နဲ့သွားー
ကိုနေမင်းအောင်လေကိစ္စအရိအရာတီးသွားလို့သူ့ဆိုင်လည်းပေးမလားလို့အင်းကအင်ဂျင်လည်းပေးမချတော့ဘူးဟုတ်တယ်သူကကိုအင်မှာ ကျွန်တော်နာမည်နေမင်းကောင်းပါဘာကွာနေမင်းကောင်းဟဲ့ငါတူမန်းနဲ့ပတ်သက်နေတယ်ဆိုတာမင်းလားဟုတ်ပါတယ်ကျွန်တော်မိုးဝီကြီးနဲ့စကားပြောချင်ပါတယ်ဟဲ့မင်းကိုငါလူလိုထပ်ပြောမယ်နောက်ကိုဒီဖုန်းဘယ်တော့မှမဆက်နဲ့ပြီးတော့ငါတူမန်းနဲ့အဆက်အသွယ်လုပ်ဖို့လည်းမကြိုးစားနဲ့ ดูเดียวไอ้ขันษาแจกกูไอ้หลูปองเนี่ยโหย้ายแท้โหลยะล่ะเฮ้ยเมนึกตีก้องชาบ้านเนี่ยเม้งมาเดียวโหลยันตุ้ยได้สกามิวงาน้าไม่ท่องจริงเอ้ยงาเปล่าได้สกาโหเม้งกะยุไม่ใส่ผู้สู้หิงงารู้อโซไม่สู้แน่หนอซอรี่เว้ยจนอัตถ์ศีลนี่ตะบี้โมเอกรีเนี่ยตุ้ยบ่อขวัญอยู่จนจู้ซ้าเนี่ยออกมาเว้ย ဆက်ဆက်ရှက်ခွဲတယ်။ဘေးဒီနေရာအမြန်ဆုံးဖတ်ပါကွာ။ကျွန်တော်ဘူးလို့ပါဆက်ခွဲရတယ်ကွာ။ဒီကောင်။မင်းတို့လူလူပြောနေ။ဘေးဒီနေရာနေထွက်သွားမှာလား။မသွားဘူးလား။ဟဲ့ကော။ဒီကောင်ဒီတော့လို့ဆက်နေတော့။ဒီကောင်မှာနားကောင်။
်အဲ့လိုချိုးပေါ်တန်းရောက်ဖို့ငါဘလို့ပြန်ချမ်းဆန်းပါဘာဖြစ်ပြန်နောက်ဆုံးကြတော့ဘိုးရဲ့တူကိုကိုယ်ဆရာပဲပိုင်ဆိုင်ရတော့မှာအဲ့လိုပိုင်ဆိုင်လို့ပြီးပြီဖြစ်တယ်လို့မရဘူးဖြစ်ရချင်ရှင်းရအောင်ဘာရှင်းတာကြံနေလဲဖို့ကောင်းနေမင်းကအဲ့ဒီကောင်တော့နောက်ကစောလို့လောက်လိုက်အကောင်းဆုံးဖြစ်အောင်သမားလိုက်ဆရာမင်းလာဆောင်ဖိတ်ဆောင်ပုံခန်းကိုလာဖို့တပ်ပူချစ်မယ်ဆိုရင်ငါရဲ့ဂုံသိက္ခာအတွက်မင်းတို့နှစ်ယောက်စလုံးကိုအရှင်းတောင်းထပ်ပြောမယ်နှစ်ယောက်စလုံးတော့ကိုယ်စီရည်နဲ့ပြည့်နှံ့နေတာလားကျွန်တော်ချစ်တူဆုံးလို့ရတဲ့မေတ္တာကျွန်တော်ချစ်ခဲ့တဲ့တစ္ဆာဒါပေမဲ့နောက်ဆုံးဖြစ်ဖြစ်ချစ်သူမျက်နှာလေးကိုညီခွင့်ရကြရဲ့မင်းမင်းကောင်လေးမင်းနားထောင်ဖို့အတွက်တန်တူပေးတာဟုတ်လားဘယ်ကနေလာပြီးသွားမောင်ထဲမှာတက်ရှူမရမချင်းနေရတော့မယ်ကျွန်တော်ဘဝအတွက်
ယောင်လေးကိုကျွန်တော်နောက်ဆုံးအချိန်ဖြစ်ခဏတွေ့ပြရစီအေဂရီမျက်နှာလေးကိုနောက်ဆုံးအဖြစ်ဘဝကြီးကျွန်တော်ကြည့်ပြရစီရှိတော့ဟုတ်ကဲ့မေယာဟုတ်ကောဟုတ်ရဲ့လားဟာတင်ကြတယ်ကျွန်တော်ကိုလိုက်ချင်သွားပြီဒီကနေ့ကိုတောင်းစားမှာပါလားမေယာအေးဖြစ်တော့ဒီကိစ္စကိုသူ့တငယ်ချင်းနေတိဖို့များတယ်ဒါဆိုကျွန်တော်သွားမေးလိုက်မယ်အေးသွားကြပါမေယာအေးThank you.
ကျွန်တော်ချစ်သူနောက်ဆုံးအနေနဲ့ကျွန်တော်ကြည်ဝင်မရခဲ့ပါချစ်သူခန္ဓာကိုယ်လောင်မြိုက်တဲ့မီဒီယာထွက်လာတယ်မိကိုမွေးရကျွန်တော်ချစ်သူလားဂရိခန္ဓာကိုကြားလာတဲ့အယူပြောင်သူရဲ့ကိုယ်စားကျွန်တော်သူ့တလူရှိနေစေဖို့အတွက်ဘေးကထွားကြတဲ့ဘဝတွေဘလို့ပြန်နေကြမလဲချစ်ရနဲ့မပေါင်းရတဲ့ချစ်သူမျိုးသူပြန်ပေါင်းပေးမလဲအရေးတွက်နိုင်တဲ့သဲခွဲချစ်သူတွေကိုသူကတိမတ်ပြုနေကျွန်တော်ကဘာလေးတွေကဒီဂရီထွက်သွားတဲ့နေ့ဟာကျွန်တော်တော်တော်သေးခွဲနေပါပဲကဘာပေါ်မှာအဲ့လိုသေးခွဲနေပါဘလောက်များရှိမလဲလို့ကျွန်တော်တွေးနေမိတယ်